ဒါမျိုးနေ့လည်စာစားရုံနဲ့တလားကို10ပေါင်ကနေ15ပေါင်အထိအနည်းဆုံးကျမှာပါတလားအတွင်း10ပေါင်ကနေ15ပေါင်အထိအစီချချဲလဲလှုပ်ချင်တဲ့သူများမျိုးစုစားတဲ့မနက်နေ့လည်ညပုံစံတိုင်းကိုလိုက်စားလို့ရပါတယ်ဒီနေ့လည်စာမှာဆိုလို့ရှိရင် carbohydrate protein fiber အပြည့်အဝပါပြီးသားပါခမင်းဖြတ်ပြီးဝိတ်ချနေတဲ့သူများဘယ်လောက်ထိအန်ဒီရများပြီးကြောက်ဖို့ကောင်းလဲဆိုတာမျိုးစုပြပြပါမယ်မျိုးစုခန္ဓာကိုယ်ကြီးကောက်ကောက်အလုပ်လုပ်နိုင်ဖို့ energy အပြည့်အဝရနေဖို့အတွက်ဆိုလို့ရှိရင် carbohydrate ကလည်းမပါမဖြစ်ပါပဲခမင်းဖြတ်ပြီးဝိတ်ချတဲ့အစာအငတ်ခံပြီးဝိတ်ချတဲ့အချိန်မှာမျိုးစုစပင်းတွေကျို့လာမယ်ရာသီလာနဲလာလိမ့်မယ်မျိုးစုကိုခန်းစနစ်တွေကျလာမယ်လူကချူကြလာပြီးတော့မှယောဂပိုးတွေဝင်လွယ်တဲ့ခန္ဓာကိုယ်တစ်ခုဖြစ်လာမယ်အုံတော့အာယုံကြောတဖြည်းဖြည်းနဲ့ချုပ်ယွန်းလာမယ်မျိုးစုစာလုပ်တဲ့သူတွေဆိုလို့ရှိရင်စာကိုအပြည့်အဝအာယုံစူးစိုက်မှုမရှိရတာမျိုးအလုပ်ထဲမှာကောက်ကောက်လေး focus မထားနိုင်ရတာမျိုးဖြစ်သွားလိမ့်မယ်ရှားလက်ကောက်ကောက်နဲ့အစီစက်တိုက်လေးကျနေဖို့အတွက်ဆိုလို့ရှိရင်မျိုးစုအစားအသောက်ကိုစနစ်တကျလေးစားပေးရုံပါပဲအဲ့တော့လေ့ကျင့်ခန်းလုံနိုင်သည်ဖြစ်စေမလုံနိုင်သည်ဖြစ်စေမျိုးစုစားတဲ့ပုံစံတိုင်းစားကြည့်ပါတလားကိုအနည်းဆုံး10ပေါင်ထိကျစီရမယ်အစီချဝေးချတဲ့ခါမှာအချိန်တို့အတွင်းနဲ့ရလက်ကောက်လေးရချင်တဲ့သူများအစီလောင်ကျွမ်းမှုအားနည်းလို့စားသမျှအစီဖြစ်ပြီးတော့မှကိုယ့်ကိုအစီနှစ်ဆကူလောင်ကျွမ်းပေးတဲ့ဓာတ်စာကူချင်တဲ့သူများမျိုးစုကိုတောက်နေတဲ့ဂျိုလေးစီအစီကြကော်ဖီတောက်လို့ရတယ်သူကဟာလာတစ်စိတ်ရော FDA ကိုရဟပြီးသားပါရလက်ကောင်းတဲ့အာမခံချက်အပြည့်အဝရှိရဲ့ USA ကုန်ကျနဲ့ထုတ်ထားပေးတဲ့ဒီဂျိုလေးစီအစီကြကော်ဖီမို့လို့မျိုးစုကိုယ်တိုင်ဒီကော်ဖီပဲကူဖြစ်ပါတယ်မနက်ဘက်ကို breakfast အနေနဲ့စားပြီးတော့မှနေ့လည်နေ့ခင်းဆိုလို့ရှိရင်မျိုးစုထမင်းစားပြီးတော့မှတရေစာအနေနဲ့ coffee အေးပြပြနဲ့တစ်ခွက်ဖြော်တော့ဖြစ်တယ်အစီလောင်ကျွမ်းမှုအားနည်းပြီးစားသမျှအစီဖြစ်လွယ်တဲ့သူတွေအတွက်ဒီဂျိုလေးစီ coffee နဲ့ကူလို့ရပါတယ်